ဘာလို့ယောဂီများတိလာယူကြရအောင်အရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်တန်တရာဝစ်စင်းရဲ့မှတန်တရာဝစ်စင်းရဲ့မှလွတ်မြောက်၍လွတ်မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရာချင်းမျက်မှောက်ပြုပါရာချင်းအကျိုးငါအကျိုးငါဖရာတရားဖရာတရားတန်ဃာတိဟုသောတန်ဃာတိဟုသောယရဏမြတ်သုံးပါးနှင့်ယရဏမြတ်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောတိလတော်မြတ်တိလတော်မြတ်သိက္ခာပုဒ္ဒေကိုသိက္ခာပုဒ္ဒေကိုကျင့်သုံးခံယူကျင့်သုံးခံယူသောက်တည်ပါ၏သောက်တည်ပါ၏အရှင်ဘုရားအရှင်ဘုရားအပမတေနသမ္မာတိတအာမဘန်းနေပါအရှင်ဘုရားစန္ဒီမန္တမြေစင်ဒီသမထဝိပဿနာရှင်းစင်များစတင်ပြီးတော့ရှင်းမပေါ်များအထုတ်ရမယ်လို့ဖြစ်ပါတယ်။ဒါကြောင့်မိမိတို့တရားအထုတ်တဲ့အခါမှာရှေးဥစွာပရိကံပြုပွဲကိစ္စတွေဆိုတာလောက်ရပါတယ်။ပရိကံပြုပွဲကိစ္စတွေဆိုတာကတရားအမတုတ်ခင်မှာအဖြစ်တွေရှိကတောင်းပန်တာခန္ဓာကိုယ်အနန္တလူတန်တာတရားမတိုင်းခင်မှာမေတ္တာပို့တာနဲ့တရားပြုတ်တဲ့အချိန်တိုင်းမှာအများတန်းပြီးဝေတာဒါရီယာတရားထုတ်တဲ့ယောဂီပုဂ္ဂိုလ်တရားအနေဖြင့်ရှေးဥစွာပြုလုပ်ရတဲ့ပြုပွဲပဋိကံကိစ္စတွေဖြစ်ပါတယ်အဲ့ဒီပြုပွဲပဋိကံကိစ္စတွေတဲ့ကจิตတွေရှိကတောင်းပန်တာခန္ဓာကိုယ်အနန္တလူထန်တာကိုတော့မိမိတို့တရားစကားဝင်နေတဲ့တစ်လျှောက်တစ်နေ့ကိုနှစ်ချိန်သုံးမဟုတ်တစ်ချိန်နေတိုင်းနေတိုင်းပြုလို့ရမှာဖြစ်ပါတယ်။ယနေ့မှတော့ဦးဇင်းတို့အဖြစ်တွေရှိကတောင်းပန်တာခန္ဓာကိုယ်အနန္တလူတန်တာကိုတိုင်တည်ပြပါမယ်။အောက်ရက်ဒီမှာတော့ဒီလာယူပြီးတဲ့နောက်မှာကျကုလို့တိုင်တည်ပြမှာမဟုတ်တော့ပါဘူး။ကိုယ်တိုင်ကိုယ်ကျပဲအဖြစ်တွေရှိကတောင်းပန်တာခန္ဓာကိုယ်အနန္တလူတန်တာကိုလုပ်ရမှာဖြစ်ပါတယ်။အဖြစ်တွေရှိကတောင်းပန်ခြင်းခန္ဓာကိုယ်အနန္တလူတန်နဲ့ဆိုရဆာသားလေးတွေကိုမိမိတို့ရဲ့ကတူထဲမှာဘောရဏီယာအကျိုးဆောင်ပုဂ္ဂိုလ်တွေကပို့ပေးပါလိမ့်မယ်။အဲ့ဒါလေးတွေကိုကြည်ပြီးတော့ပြည့်တွေရှိကတောင်းပန်တာခန္ဓာကိုယ်အနန္တလူတန်တာလို့ရပါမယ်။ယနေ့တော့တရားစကံစတင်တဲ့နေ့ဖြစ်တည်တွင်ဖို့ပြည့်တွေရှိကတောင်းပန်ပေးမယ်။ခန္ဓာကိုယ်အနန္တလူတန်ပါမယ်။လောကီတွေကြည်ပြီးတော့လိုက်ဆိုပါမယ်။အရှင်ဖေယအရှင်ဖေယဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဖေယဖေယပစ္စေကဗုဒ္ဓပစ္စေကဗုဒ္ဓယဟန္တာယဟန္တာအရိယာအပေါင်းအရိယာအပေါင်းသူတော်ကောင်းတို့ဤသူတော်ကောင်းတို့ဤအပေါ်၌၎င်းအပေါ်၌၎င်းနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုတရားကောင်းကိုသင်ကြားသင်ကြားယတပေးတော်မူသောယတပေးတော်မူသောဆရာသမားတို့၏ဆရာသမားတို့၏အပေါ်၌၎င်းအပေါ်၌၎င်းအစမတင်အစမတင်တန္တရာတခွင်မှဆ၍တန္တရာတခွင်မှဆ၍ယနေ့အချိန်တိုင်းအောင်ယနေ့အချိန်တိုင်းအောင်ကာယကံကာယကံဝစီကံဝစီကံမနောကံတို့ဖြင့်မနောကံတို့ဖြင့်ပြမမိသောပြမမိသောပြများရှိခဲ့ပါကအပြများရှိခဲ့ပါကသီကံခွင့်လွတ်သီကံခွင့်လွတ်ကြည်တော်မူပါကြည်တော်မူပါအရှင်ဖေယအရှင်ဖေယပဲစကူပါမယ်။ကြည်တေရှိကတောင်းပန်ပြီးတော့ဒီ
Kanago Analudan Bame. A shampaya. A shampaya. We are to be Dodo D. We are to be Dodo D. Gengawa Lu. Gengawa Lu. Desu Maka. Desu Maka. Pondo Mujago Bido. Bueno Mujago Bido. Pia Susudo E. Pia Susudo E. A tanai lakao. Tanai lakao. Neban yao chao. Neban yao chao. Tia Gongo. Tia Gongo. Tinja. Tinja. Yata Pido Mudo. Yata Pido Mudo. Tia the Mado E. Tia the Mado E. A tanai lakao. Tanai lakao. พระอริยเดโรอิพระอริยเดโรอิยุคนันนะปายุคนันนะปาขณะ5บาตุโกขณะ5บาตุโกพระไตนิสิพระไตนิสิตะละตออตนไนตะละตออตนไนอนันตุตัมปาอิอนันตุตัมปาอิอะสินพยาอะสินพยา เอชโกบาเมตาเกเตสิกาตัมมานาคันนาโกอนันตุตันเนลุขอบาเดดีไดนีไดตะนี่โกณเจ็งตะมะหุตะเจ็งพิโลยามาဖြစ်ပါတယ်နောက်တကားတရားထုတ်မဲ့ယောဂီပုဂ္ဂိုလ်ဟာတရားမတိုင်ခင်မှာမေတ္တာပို့တာနဲ့တရားပြုတ်တဲ့အချိန်တိုင်းချိန်တိုင်းမှာအမြတ်တပြီးဝိဒါဒါလည်းပဲမဖြစ်မနေပြုလို့ရမှာဖြစ်ပါတယ်ဒါကိုမိတ်ဆွေဖွဲ့တယ်လို့ခေါ်ပါတယ် တရားထုတ်တဲ့အချိန်မှာအနောက်ရှက်တိကင်းဝေးပြီးတော့တမာတိလွယ်ကူစွာရရှိဖို့တမာတိတွေရရှိပြီးတော့ဝိပဿနာရှုတဲ့အခါမှာခန္ဓာရဲ့ဖြစ်ဖြစ်တည်ကြာကြာနာနာမြင်ဖို့အတိကာကတော့တရားအထုတ်တဲ့အခါမှာအနောက်ရှက်ခြင်းဖို့ရအတွက်တရားတိုင်တဲ့အချိန်တိုင်းချိန်တိုင်းမှာမေတ္တာဖို့ပါတရားပြုတ်တဲ့အချိန်တိုင်းချိန်တိုင်းမှာအမြတမ်းပြေဝေရပါမယ်မေတ္တာဖို့အမြတမ်းပြေဝေရမှာက အဲ့ဒီမှာရေးပေးတာရှိပါတယ်။ငါအေးကိုစောင့်တတ်တည်လက်ကောင်းအေးဆိုတဲ့ငါအေးတွန်းရှိနတ်လူတတော်ပေါင်းတို့တည်လက်ကောင်းစတ္တရာဖြင့်ဒါဒီကိုမေတ္တာပို့ပါ။အမြတမ်းပေးဝေရမှာကလည်းပဲအဲ့ဒါဒီကိုပဲအမြတမ်းပေးဝေရမှာဖြစ်ပါတယ်။ဒါကတော့တရားထိုင်တဲ့အချိန်တိုင်းအချိန်တိုင်းဖြစ်ပါတယ်။တစ်ချိန်ပဲတိုင်းတိုင်းနှစ်ချိန်ပဲတိုင်းတိုင်းသုံးချိန်ပဲတိုင်းတိုင်းထိုင်တဲ့အချိန်တိုင်
တရားမထိုင်ခင်မှာရှုစာပြုလို့ရမယ်ပြုပွဲပဋိကံကိစ္စလေးတွေဖြစ်ပါတယ်ဒါလေးတွေမိမိတို့သိရှိနားလည်ပြီးသွားပြီဆိုလို့ရှိရင်ယနေ့ကနေစပြီးတော့မနက်ပိုင်းညကိုနာရီအချိန်ထိတနေ့တာရှင်ဘာပွားများအားထုတ်ရမယ်ကမ္မထံကိုသင်ကြားပြပါမယ်ယနေ့ရှင်ဘာပွားများအားထုတ်ရမယ်ကမ္မထံကတော့ဗုဒ္ဓံတို့တတိဘာဝနာကမ္မထံပဲဖြစ်ပါတယ် ဒီဗုဒ္ဓံတို့တတိဘာဝနာကမ္မထံကိုဘယ်လိုပွားများအားထုတ်ရမလဲဆိုလို့ရှိရင်တော့ကိုယ့်ရဲ့ရှိတရားလောက်မှာတတ်တော်တင်ရှားမြတ်စွာဘုရားရှင်ကိုရောမြတ်ထိုင်နေတယ်ဆိုတဲ့ပုံတော်ကိုအာရုံယူလိုက်ပါကိုယ့်ရဲ့ရှိတရားလောက်မှာတတ်တော်တင်ရှားမြတ်စွာဘုရားရှင်ကိုရောမြတ်ထိုင်နေတယ်ဆိုတဲ့ပုံလေးအာရုံယူပြီးတော့စိတ်ထဲကနေအတေဟံဘုရားပုံတော်လေးပါပဲအတေဟံဘုရားပုံတော်လေးပါပဲအဲ့ဒါလို့နဲ့ကိုယ့်ရဲ့စိတ်ကလေးကငယ်ချင်းနေသည့်ရောက်သွားတယ်မိတ်ဆွေတွေသည့်ရောက်သွားတယ်အပေါင်းအသင်းတွေသည့်ရောက်သွားတယ်ဆိုလို့ရှိရင်ရောက်ရင်ရောက်တဲ့ချိန်မှတိရောက်ရင်ရောက်တဲ့ချိန်မှရဘုရားပုံလေးကိုပြန်အာရုံပြုပါမယ်အတေဟံ အတေဟံအဲ့ဒါလို့နဲ့စိတ်ကတော့အပြင်ထွက်အောင်မှာဖြစ်ပါတယ်စိတ်တွေပြင်ထွက်လို့ဆိုပြီးတော့ဒေါသမပြင်းနဲ့စိတ်တွေထွက်ရကောင်းလားဆိုပြီးတော့လေးစိတ်မငြင်းနဲ့စိတ်တွက်တယ်ဆိုတာကသူ့လို့ဖြစ်ပါတယ်ကိုယ်အလုပ်ကိုယ့်ရဲ့တာဝန်ကတော့ဘုရားပုံလေးအာယုံပြုပြီးတော့စိတ်ထဲကနေအတေဟံဆိုပြီးတော့ပွားများအားထုတ်နေရမှာကကိုယ့်အလုပ်ပဲဖြစ်ပါတယ် အဲ့ဒါလို့ဗုဒ္ဓံတို့တိဘာဝနာဟောပွားများအထုံပဲဆိုလို့ရှိရင်ဗ
Boda guna boatu ma kana siri dai lo sure dai. Koya kana kua siri ketu a la da dan tu piro ma toalia la lia ba. Be uba andi yere ye ki uwi sin chene bare. Boda notri bawa na u bwamya ato da piti tuembo kutana ma tata sure. Yonjimu ari lebe tuwa la me priya lo sure. Di dia tu de kama chusa chinde siti lebe. Lambe, not a cat, the adi, the adi, Pinya adi, leve, to the lama, wait, the body, the jam, immediate. The nation of Bonya, Atoyame, Kumetangado, Kuya sheet, Rang Lama, the Dodi Sham, yes, of Yashin Kuronia, Tiny Day, so the Pondoli, Ayo, you Pito, Sitekani, Adehan, so they put under the deep power now go, Shimba Ponya, Aduba, Lupio Jaye, the Andi Gong Chua Badadi. Ta do, ta do, ta do, Babia. Hallo, Yoki, Maya, Babi.